ဒီနေ့တော့ put it on the back burner ဆိုတဲ့အသုံးအနှုန်းလေးကိုပြောပြမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ချက်ပြုတ်တဲ့အခါကျရင်တခုခုကိုအေးတိတ်မကြည့်တော့ဘူးဒါမှမဟုတ်နှွေးယုံလေးပဲဆိုရင်မိဖို့တစ်ဖက်ဘေးလေးကိုကတ်ထားလိုက်တာပေါ့နော်အဲ့တော့လောက်ဆရာရှိရာတခုခုကိုနောက်မှလုံမယ်ဆိုတာမျိုးခဏရွှေ့ဆိုင်ထားတာကိုဒီအသုံးအနှုန်းလေး put it on the back burner နဲ့သုံးပါတယ်ဥပမာလေးက I was planning to redecorate my living room.ငါရဲ့ဧကန်ကိုပြန်ပြီးအလှဆင်ဖို့စီစဉ်နေတာ but time လဲ I have to put it on the back burner ငါတော့နောက်မှပဲလုပ်လို့ရလိမ့်မယ် because of my upcoming exams ဆမ်ဝေးဝဲလာနေလို့ဆမ်ဝေးဝဲနီးလာလို့ပေါ့နော်